ကဲဒါလေးတို့ရေမင်္ဂလာပါမင်္ဂလာပါဆရာကြီးကဲဟုတ်ပါပြီဒါလေးတို့ရေဒီနေ့ကဒါလေးတို့ရေပထမဆုံးကြောင်းဖွင့်တဲ့နေ့ဆိုတော့ဒါလေးတို့စိတ်လှုပ်ရှားနေကြပြီလားဟုတ်ကဲ့ပါဆရာကြီးတတတို့ရမ်းစိတ်လှုပ်ရှားနေပါပြီဆရာကြီးကဲဟုတ်ပါပြီကွာအဲအဲ့ဒီတော့အခုဆရာမင်းတို့ကိုရိုးကောခေါ်မယ်နော်ဆရာရိုးကောခေါ်တဲ့အချိန်မှာဒါလေးတို့ရေနာမည်ကိုကြားရင်ရှိဆိုပြီးတော့ဆရာကိုပြန်ပြီးတော့ဖြေပေးဟုတ်ပြီလားဟုတ်ကဲ့ပါဆရာကြီးဟုတ်ပြီအဲ့ဒီတော့ဆရာရူကောခေါ်မယ်နော်အရင်ဆုံးမောင်ဂွေးရွှေကြီးဂွေးရွှေကြီးရှိလားရှိပါရဲ့ဆရာကြီးတဒဂွေးရွှေကြီးပါအော်ဟုတ်ပြီဟုတ်ပြီဂွေးရွှေကြီးရှိရဆိုရင်နောက်ထပ်ဂွေးပြန်ကြီးမောင်ဂွေးပြန်ကြီးဂွေးပြန်ကြီးရှိလားအာရှိပါရဲ့ဆရာကြီးတဒဂွေးပြန်ကြီးရှိပါတယ်အေးဟုတ်ပြီဟုတ်ပြီတော့ဂွေးပြန်ကြီးရှိရဆိုရင်နောက်ထပ်မောင်တုတ်ကြီး What တုတ်ကြီးရှိလားဟင်အန်ရှိပါရဲ့ဆရာကြီးတဒတုတ်ကြီးပါအော်ဟေးဟော်ဘီဟော်ဘီတုတ်ကြီးရှိရဲ့ဆိုနောက်ထပ်မောင်ပဲမြင့်လေးပဲမြင့်လေးရှိလားအရှိပါရဲ့ဆရာကြီးတဒါပဲမြင့်လေးလားဟော်ဘီအဲ့တော့နောက်ထပ်မောင်ဝေးတန်းလားဝေးတန်းလားရှိလားရှိပါရဲ့ဆရာကြီးတဒါမောင်ဝေးတန်းလားမှာဟော်ဘီဟော်ဘီအဲ့တော့နောက်ဆုံးတစ်ယောက်ကမောင်ဝေးတို့လေးဝေးတို့လေးရှိလားရှိပါရဲ့ဆရာကြီးတဒါဝေးတို့လေးပါချာအော်ဟေးဟော်ဘီဟော်ဘီဟာဟာဟာမင်းတို့ရဲ့နာမည်ကစားလိုက်တာကွာနာမည်ကြီးကလေမုံမာလို့ရောမင်းတို့ကောင်နေဂွေးညီနောင်နေလားဟာမင်းတို့ရဲ့နာမည်တွေကြားရုံနဲ့ထွက်ပြေးရမလို့တောင်းဖြစ်နေပြီကွာပြီးပါကွာကဲကဲဟော်ဘီဒါလေးတို့အားလုံးလိမ်မာကြရေရူကောတွေအကုန်ပြည့်တယ်အဲ့တော့ဒီနေ့ကမင်းတို့ရဲ့ပထမဆုံးကြောက်တဲ့နေ့ဆိုတော့မင်းတို့လည်းအရန်စိတ်လှုပ်ရှားနေပြီလို့ဆရာထင်ပါတယ်ခုရူကောခေါ်ပြီးသွားပြီဆိုတော့အိုးမာတွေ့လားမင်းတို့ရဲ့အကြောင်းဆရာကြီးအကြောင်းစီကန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးနေတယ်ကွာအဲ့တော့အခုမင်းတို့ကျောင်းဆရာကြီးစီတွားပြီးတော့ကျောင်းနဲ့ပတ်သက်တဲ့လိုင်းနိုင်ရမယ့်စီကန်းတွေကိုတွားပြီးတော့နားထောင်ရင်ဟုတ်ကဲ့ပါဆရာကြီးတတတွားနားထောင်လိုက်ပါမယ်ဆရာကြီးတတကျောင်းပြီးမယ်တတကျောင်းပြီးမယ်ဝေါငါတို့ရဲ့စူပါမန်ကျောင်းတော်ကြီးကြီးလိုက်ပါအောင်ကွာလုံးဝကိုအမိုက်စားကျောင်းတော်ကြီးပါလားကွာဝေါငါတို့ရဲ့ကျောင်းတော်ကြီးဟာအကြီးနဲ့အကျယ်ကြီးပဲကွာဟောင်းမကြီးလိုက်ပါအောင်စီနီယာကိုကြီးရေဘောလုံးကန်နေရငါလဲသူတို့နဲ့တွားကန်လိုက်ပါအောင်မယ်အဲကိုကြီးတို့တတလဲပါအောင်မယ်တတလဲဘောလုံးကန်ချင်လို့ရောက်ကလေးတွေပါလို့မရဘူးကွာအာကိုကြီးတို့ကလဲတတကလေးလေးမဟုတ်ပါဘူးဗျာတတလဲကန်ချင်လို့ပါဗျာရောက်ကန်လို့မရဘူးလို့ပြောနေနော်မင်းတို့ကလေးတွေပါလို့မရဘူးကွာအာတတကိုကြီးကလဲတားပါချင်လို့ပါဟေးပါမယ်ပြို့ဘောလုံးအောင်မတောက်ကန်အောင်မယ်တတအောင်ကန်အောင်မယ်ဟိုးကန်မယ်ပြို့ဟူးဟူးအေးမင်းတို့ပြောနေရလေကန်လို့မရဘူးလို့မြတ်ပါကောင်လေကွာပြပါကွာကလေးဆိုပြီးတော့အနိုင်ချင်းချင်းကြဟိုမှာဟိုမှာစီနီယာမမကြီးပါလားကွာ Oh my god လုံးဝကိုအချောလေးရေနော်အိုးလုံးဝကိုမိုက်တယ်ကွာ Hello မမကြီးတို့နေကောင်းလားဗျာဟာဒီမှာကလေးလေးတယောက်ပါလားတတကလေးလေးမဟုတ်ပါဘူးဗျာတတမမရဲ့မောင်လေးပါဟဲဟဲဟဲအော်မင်းကမောင်လေးလားဒါနဲ့မင်းရဲ့လေဘယ်ကဘလောက်လဲအဲတတရဲ့ level ရလားတတရဲ့ level ကဒီနေ့မှတတအကြောင်းစားတတ်တော့ level 0ပဲရှိပါသေးတယ်ဗျာခုမှ level 0ပဲရှိသေးရလားအဲ့ဒါဆိုသွားလိုက်တော့မမနားလေးမှာကဲနေသွားမောင်လေးမမက level 0ပဲရှိရမောင်လေးကိုမချစ်ဘူးအဲ့လိုလားမမဟုတ်ပြီလေတတကဒီကြောင်းမှာအတော်ဆုံးနဲ့ level အများဆုံး superman ဖြစ်အောင်လုပ်ပြမယ်အဲ့ဒီချိန်ကျမှမမနောင်တရသွားစေရမယ်မှတ်ထားဟာဟာဟုတ်ပါပြီမောင်လေးရေစူးစားလိုက်ပါအောင်နော်အာကွာဒါငါ့ကိုတတမဲ့အရှက်ကွဲလိုက်တာပဲကွာဟာမမရေမမရေမမရေမကောင်းဘူးကွာငါ့ကို level 0ပဲရှိလို့ဆိုပြီးတော့ငါ့ကိုမချစ်ချင်ကြဘူးဘာဟိုမှာလဲ senior ကိုကြီးရေပါလားဝေါသူတို့ရဲ့ superman ဝတ်စုံတွေကတော်တော်မိုက်တာပဲကွာဝေါအိုးအိုး what superwoman မလားဝေါ superwoman ကတော်တော်လေးလာတာပဲကွာလောကိုကြီးတို့ကိုကြီးတို့ကိုကြီးတို့နေကောင်းလားဗျဘသူလဲကွာအောက်ကဘေးကကလေးလေအဲမုံမလွေရောမင်းကဒီနေ့မှအကြောင်းစားတက်တဲ့ senior ကလေးလေးပဲဖြစ်လောက်တယ်အဲဟုတ်ပါတယ်ကိုကြီးတို့တတကဒီနေ့မှအကြောင်းစားတက်တဲ့ level 0 senior လေးပါတတကကိုကြီးတို့လိုမျိုး level ကြီးအများကြီးရကျင်တာဗျာဩမင်းက level ကြီးအများကြီးရကျင်တာလား level ကြီးအများကြီးရကျင်တယ်ဆိုရင်တော့မင်း lesson တွေလုံးရလိမ့်မယ်ကွာ lesson တွေလုံးမှဒါမင်း level ကြီးအများကြီးရမှာဩ lesson တွေလားအေးဟုတ်တယ်ကွာငါတို့တောင်မှာဒီကျောင်းက lesson 3ခုပဲအောင်နိုင်သေးတယ်ကွာနောက်ထပ်နောက်ဆုံးနှစ်ခုကိုငါတို့မဖြေနိုင်ဘူးကွာတကယ်လို့ဒါမင်းဒီကျောင်းရဲ့ lesson နဲ့အကုန်လုံးကိုဖြေဆိုနိုင်ခဲ့မယ်ဆိုရင်မင်းကဒီကျောင်းမှာစွမ်းအမြင့်ဆုံးနဲ့ level အမြင့်ဆုံးကျောင်းသားဖြစ်သွားမှာကွာဟုတ်ကဲ့ပါတတဒီကျောင်းမှာအတော်ဆုံးကျောင်းသားဖြစ်အောင်လို့တတကြိုးစားပါမယ်ဗျာနေဟုတ်ပါပြီကွာကြိုးစားပါကွာဟုတ်ကဲ့ပါ senior ကိုကြီးတို့တတသွားလိုက်အောင်မယ်ဗျာအေးဟုတ်ပြီတတကျောင်းပြေးမယ်
တတားကြောင်းပြေးမေဝါဟိုရှိမှလဲစီနီယာမမကြီးငါဒီကြောင်းကိုတက်လိုက်တာမှန်သွားပြီချင်းလဲကွာဝါလုံးဝကိုအမိုင်စားရင်နော်အမလေးတရေတွေတောင်ကြလိုက်ကွာဟိဟိဟိဝါဒီမှာဆိုလဲစီနီယာကိုကြီးရောမာကြီးရောသူတို့ရဲ့ outfit တွေကတော်တော်မိုက်တယ်ကွာဟိုမှာဟိုမာကြီးဆိုစကတ်တူလေးနဲ့ဟိဟိတတန်တန်တန်တတားကြောင်းပြေးမေတတားကြောင်းပြေးမေဟာဟိုမှာလဲซูเปอร์แมนโกยบาล่ะว้าวซูเปอร์แมนซูเปอร์แมนเอ้บาเลยกว่าเอตะตาซูเปอร์แมนนี่โหลผิดฉินโหลบาเปียอ๋อเมียงาโหลซูเปอร์แมนผิดฉินน่ะบ่ซูเปอร์แมนผิดฉินเลยสรเนาะเมียดีจองอ่ะเลสซินนี่โกผีซูอ่ะเมกว่าอะไรดาผีซูมาดาเมียดิโหลမျိုးเลยเว้ยเมียนซงซูเปอร์แมนผิดมากว่าโอเคบาตะตาดีจองมาต่อซงซูเปอร์แมนผิดอ๋อจู้ซะบาเมียเอ้ห่อบาอยู่กว่าจู้ซะบาจู้ซะบาโอเคบาซูเปอร์แมนตะตาตั้วละอูเมียဟုတ်ပြီဟုတ်ပြီအောင်မစီနီယာကိုကြီးရပါလားတော်တော်သူတို့နားလေမသွားရဘူးသူတို့ကအနိုင်ကျင့်နေကွာငါနောက်ဆုံး level ရောက်တဲ့အချိန်မှာမင်းတို့ပြန်ပြော့အနိုင်ပြန်ကျင့်ပြမယ်ကွာကဲတိတော့ဒါကငါတို့ရဲ့စူပါမန်အကြောင်းတော်ကြီးပေါ့ဘောတော်တော်ကြီးကိုမိုက်ပြီးတော့ကြည့်လိုက်ပါအောင်ကွာစူပါမန် level တစ်ခုချင်းစီအလိုက်စူပါမန်နေအများကြီးပဲငါဒီအကြောင်းကိုတက်ခဲ့တာမှန်သွားပြီတင်တယ်ကွာပျော်စရာကြီးကွာတကယ်ပျော်စရာကြီးပဲအနီးပေါင်းဟောင်းမောင်းပါအင်္ဂါရွေးအကြောင်းအကျည်အစည်းအဝေးပြောနေရပဲကွာ။သွားနားထောင်ပါ။ကဲတားလေးကိုအားလုံးမင်္ဂလာပါဆရာကြီးကိုနှုတ်ဆက်ကြ။မင်္ဂလာပါဆရာကြီးညီညီညာညာဂွေးလံပြ။ဟာဘယ်ကောင်လဲကွာညီညီညာညာဂွေးလံပြလို့ပြောတဲ့ကောင်ဘယ်ကောင်လဲကွာ။အဲ sorry ပါဆရာကြီးတတမဆိုမိတာပါ။အေးဟုတ်ပါပြီကွာ။ကဲဒီတော့ဒီနေ့ကတားလေးတို့ရဲ့ပထမဆုံးကြောင်းတက်ရတဲ့နေ့ဆိုတော့တားလေးတို့အရင်ပဲစိတ်လို့ရှားနေတယ်လို့အရင်ပဲပြောနေကြပြီမလား။ကဲဒီတော့အရင်ဆုံးမင်းတို့ကိုဆရာအကြောင်းမိတ်ဆက်ပေးပါစေ။เออเสียก็တော့ဒီเจ้าရဲ့เจ้าเสียကြီးပေါ့ကွာเสียကြီးဆိုတော့เสียကြီးပေါ့ကွာအဲ့တော့နောက်ထပ်မင်းတို့ကိုဒီเจ้าရဲ့စည်းကမ်းလေးတွေနည်းနည်းပြောပြပေးမယ်เนาะအဲ့တော့เจ้าရဲ့စည်းကမ်းလေးတွေကိုမပြောပြခင်မင်းတို့ကိုမိကုန်းလေးတစ်ခုမေးမယ်အဲ့မိကုန်းလေးကဘာလဲဆိုတော့เจ้ามาဘာမလုပ်ရဘူးလဲဖြေပါเจ้ามาဘာမလုပ်ရဘူးလဲအဲ့မိကုန်းကိုဖြေပါအဲเจ้ามาလားเจ้ามาအစာမလုပ်ရဘူးဗျာဟုတ်ပါကျောင်းကျောင်းမှာစာမလို့ရဘူးဟဟလားဟောကျောင်းမှာစုံနေကွာစာလို့ရမှာပေါ့ကွာဟဲဟုတ်တာပဲเนาะစာတင်ကျောင်းမှာဘာမလို့ရဘူးလဲဆိုတော့အမိုင်းမပြည့်ရဘူးကွာဟုတ်ကဲ့ပါဆရာကြီးစာတင်ကျောင်းမှာအမိုင်းမပြည့်ရဘူးဟုတ်ကဲ့ပါအေးဟုတ်တယ်ကွာဒါလေးကတော့ငါတို့ကျောင်းရဲ့အဲစီကန်းလေးပေါ့ကွာစာတင်ကျောင်းမှာအမိုင်းမပြည့်ရဘူးအမိုင်းတွေ့ရင်အမိုင်းပုံးတဲ့ကိုအဲထည့်ရမယ်ဟုတ်ပြီလားအဲစီကန်းလေးကိုလိုင်းနိုင်ရမယ်เออถ้าเราปฐมาซงงารู้จ้องเยจ้องซีแกลิบ่กว่าเออฮอบีเออคุณน่ะกามินโจ้งวินเนี่ยมาซุปเปอร์แมนนี่โอ้ตุ้ยไล่ล่ะเออตุ้ยไล่ไปเลยเสียอีเออตุ้ยไล่เลยสุยตรุเตียวเนี่ยเตียวไม่ตู้สอมินโตีเลยมั้ยอ่ะบาโลไม่ตู้แล้วสรเอาตรุกาเลเวลตะคู่สีกว่าช้านี่โหลกว่าเออตรุมาเลเวลโกสีชื่อจ๋าเลยไอ้เลเวลยาบ่เอตวยงารู้เยจ้องมาเลสซินโลขอนติงงานสาริโกผีซูอ่ะมั้ยတကယ်လို့အဲ့တင်ငန်းစာရေးဖြည့်ဆုံးနိုင်မယ်ဆိုရင်မင်းတို့ရဲ့ level တွေကမြင့်မြင့်သွားပြီးတော့မင်းတို့ရဲ့ super power တွေကလည်းဒီထက်ပိုပြီးတော့များလာလိမ့်မယ်။နောက်ပြီးတော့မင်းတို့ level တွေအကုန်လုံးကိုဖြည့်ဆုံးနိုင်မယ်ဆိုရင်ဒီเจ้าရဲ့အကြီးမားဆုံးစုကြီးကိုလည်းငါကိုယ်တိုင်ချီးမြှင့်သွားပြီးမယ်။အော်ဟုတ်ကဲ့ပါဆရာကြီး။တဒါဒီเจ้าမှာအတော်ဆုံးနဲ့ဆုံးကအကြီးမားဆုံး super man ဖြစ်အောင်တဒါကြိုးစားပါမယ်ဗျာ။အေးဟုတ်ပြီဟုတ်ပြီ။ပြည့်တော်မင်းတို့လည်းเจ้าဝင်းကိုရှောက်ပက်ကြည့်ပြီးလို့ဆရာထင်ပါတယ်မင်းတို့ ready ဖြစ်ပြီဆိုရင်ဆရာတို့ရဲ့ပထမဆုံး lesson 1သင်ခန်းစာလေးကိုစလိုက်ကြစို့ကွာကဲအဲ့ဒီတော့တားလေးတို့အားလုံး ready ဖြစ်ပြီလားအဲတတားတော့ ready ဖြစ်ပါပြီဆရာကြီးအဲတတားတို့လည်း ready ဖြစ်ပါပြီဟုတ်ပြီအဲ့တော့မင်းတို့အားလုံး ready ဖြစ်ပြီဆိုရင်လာငါတို့ lesson 1သင်ခန်းစာလေးကိုစတင်ပြီးတော့လုပ်လိုက်ကြစို့ကွာဟုတ်ကဲ့ပါဆရာကြီးA few moments later. Yeah, lesson number one. Lesson number one, my lord. Me no me doing the eye at time. See, I know my Zagwin the Kushi. I guess I win a mile. One way a yoke lady, a nyai she. A door, the Kazak win a car. One way yoke lady go. Me no take a nyas on shot doing nine luga. The lesson number one go. All means are peace on my pipari. A door, me no my chain the mini yare. A dime at the cool or she a qua.ဒီ lesson number 1မှာမင်းတို့ဘာ super power မှတုံးခွင့်မရှိဘူး။ကဲအဲ့ဒီတော့မင်းတို့ ready ဖြစ်ပြီဆိုရင်ဒီကစားကွင်းထဲကဝင်းဝင်းရုပ်ကလေးတွေကိုအမြန်ဆုံးလိုက်ရှာလိုက်တော့ကွာ။ဟုတ်โอเคပါဆရာကြီး။ Alright ကဲအဲ့ဒီတော့ဒီ lesson 1မှာဒီကစားကွင်းထဲကဝင်းဝင်းရုပ်ကလေးတွေကိုလိုက်ရှာမယ်တဲ့။ Wow oh my god ရောဝေးကစားကွင်းရအကြီးပဲကွာ။အဲ့တော့အမြန်ဆုံးလိုက်ရှာမယ်။ဟာဟိုမှာဂွေးရှိတို့ဂွေးပြန်ကြီးတို့အတုတ်ကြီးတို့ဟာလိုက်မရှာဘဲနဲ့ဟိုမှာကမြင့်နေကြ။ကဲဘာဖြစ်တာငါအတွက်အခွင့်ကောင်းမယ်ကွာ။ Alright ဒီမှာတွေ့
啊，今嘛对，我们有个嘞，都有对比，也是大白瓜 ，right？ 给阿弟多，然后太太下几家了，不瓜，我嘛对比，我倒嘛，我嘛都倒嘛，我们有个嘞都有，我嘛对比，我嘛对比，也是大白瓜，然后都有太对比 ，right？ 阿弟多，第一波得几枚？第一波嘛嘞，先洗了嘛瓜，啊，啊 ，right？ 给阿弟多，我们有个嘞的，别嘛嘞，别嘛嘞。啊，我嘛对比，我那都对比，啊，我嘛那对比，那有对比 ，yes， 大伟，对有 ，OK， 你先嘛对有对比 ，all right， 嘛对有，是多，然后才，然后才别嘛是对嘞，有理由的对着伊，然后才别嘛是对嘞，是对啦，是对啦 ，all right， 阿妈请咱们那边请伢来挂，咱们洗澡就听来挂，有阿龙包，我问有个哩个理由会听哪位，有你有代表过的车子叫没？哦，伊嘞话，我们里我们里边就话一下 ，right？ 我老的话，我们有个里个阿龙帮里有白石了的话，喂，下雨多表吗？下雨下雨，哒哒，我们有个里阿龙帮里有个下对个白石阿七，诶，没多嘞话，第个啥关呢嘛？我们有个里阿龙帮里有白石阿瓜，里面第我们有个里里有石龙瓜，你掉的下那个是我们第 lesson one 个奥面是吧？皮手那个白瓜。Yes， 大白瓜，哈哈哈。哎，好吧，喂，你到明 lesson one 个奥面上批准那一段一段，明年 level 酷，明年大白瓜，我们 level zero 干的，明 level one 批大白瓜。哎，你到明 lesson one 个批准那面数了，然后他 lesson two 个批准过的，没 ready 批皮啦。那大家都 ready 批吧一下去。哎，没 ready 批皮所以啦，俺都 lesson two 个批准来加数瓜 ，Let's go。A few minutes later。给大力路阿龙拿汤加吧 ，lesson one 个奥面上批准那个的一段，明年个 level zero。比如讲你来玩皮草鱼瓜，一道酷 lesson 都过，没有皮草瓜里面，第 lesson 都过了 flying lesson 都过了，第 flying lesson 嘛，没有爬楼啊，没得事咯，没有阿宝摸起来，哎嘛，没有阿宝嘛，水灵阿边里有对了，哦哦哦，对吧，那是阿姨，第没有嘛，哎了水灵阿边里的，明阿姨等死他来过，哎了，没有也 flying super ball 都比了。哎，确定阿边那个受伤没？哎，这道没有参加不多严重，但是都啥比较皮数么嘞？是啊是啊，大大严重皮数吧没？大大回头来吧。也好比好比，阿拉出来回头里面严重皮数来过。啊，好个吧，是啊。All right， 给这道的 lesson 都个 flying lesson 都考的过。的 lesson 都嘛，的阿波啊，的确定阿边那个，我也 flying super power 装备到，来比较体验没嘞？我比给阿弟多，我噶酷 level one 要拽死咯，我嘛 flying super power 要拽，伊都爱把我东西加了不挂，啥来加手挂？哎呀，哎哟 ，let's go， 哟哈哈哈 ，yes 大白挂，哎呀呀哎呀，哈哈来来的，呀哎哎呀 easy bro， 哎呀哎哎啊把你阿弟妈电的搂着哦。哦哦，你讲伊不如对你啊，你话，哦哦哦哎呀，对你啊。One eternity later. Oh yeah, yes, David. All right. 哎呀 ，easy bro. 哦嘛对。哎呀，哎呀，然后才啊嘛对。哎，哟哦，来来的话，哎呀 ，All right. 哎呀，别骂了，哦嘛对。哟啊嘛哟 ，easy bro.原来的话，第一声都啊多多累啊嘞，啊做到，这差路也做到，看看里面啊做到了，第一声都啊累都没挂，我也叫到叫到一个，不要断了。哎，对嘛对嘛对，要挂，啊好嘛，要生活，啊 easy bro， 哎叫开叫路没有挂，估计是天路啊没挂，路啊把饭骗的路，路啊没挂，要生活。哎呦，阿妈，呦 ，yes， 大伟 ，yes，C I C I， 大大 C I 开呢，在，雪林阿边里的公路口，加奥，天南开外 C I。诶，贵州里面一样多的挂面啊 ，lesson 都过，请十干东西对马尾，皮手南开的挂。好好大波 C I 啊，大大个地椒麻，酸芝麻松呢，两位面松苏巴面皮切那边。阿拉讲不落，但第六秒来回的过，但等下怎么样？九杀比哦，皮手你阿爸。你挂九杀挂，我家给没皮了嘛？给这道没 lesson 做过，后面说皮手难给的多，后面 lesson 做过要做伊，那比没也来回个来 level one 个你 level two 皮多伊，这道没脑壳 super 爆啊 ，unlock 皮多伊挂。
No, lesson 3 go PS4 at me ready PP la. Oh, see I dada ready PP bye. It me ready PP so I got lesson 3 go PS4 来加速瓜. Let's go.A few inches later. Yeah, Dali ro alo mingla ba. Siama ka ro di lesson 3 ko chi tet twa me dai nu yi be phit par de. Wow, Siama, Siama yan me la de pya. Ai kaung le ni nga o ba byo ya le Siama o alo me byo ya u le. Siama ye ala ri le ma tada yi byo twa yi pya.ไอ้กองเนี่ยบาริပြောเนี่ยแหละย้ายขันจริงโหล่ะเฮ้ตะตะละก้าซะละบาเปียเก๋ๆဟုတ်ပါတယ်เก๋မင်းတို့ ళి အားလုံး lesson 1 or 2ကိုအောင်မြင်စွာဖြည့်ဆွနိုင်ခဲ့တဲ့အတွက်အခုဆိုရင်မင်းတို့ lesson 3ကိုရောက်ရှိခဲ့ပြီနောက်ပြီးမင်းတို့ရဲ့ level တွေကလည်းအသင့်ပြီးသင့်မြင့်သွားပြီเนาะကဲဒီတော့ lesson 3ဒီ lesson 3ကိုတော့ super speed လို့ခေါ်တယ်ဒီ lesson 3မှာမင်းတို့ဘာလုပ်ရမလဲဆိုတော့အခုမင်းတို့မြင်တွေ့နေရတယ်ဒီအပုံးလေးအပေါ်ကိုအမြန်ဆုံးမင်းတို့ရဲ့ super power speed ကိုတုံးပြီးတော့အဆုံးထိရအောင်တက်နိုင်ရမယ်။ဘယ်လိုတက်ကန်60အတွင်းမှာမင်းတို့ဒီအပေါ်အဆုံးထိကိုမတက်နိုင်ဘူးဆိုရင်တော့မင်းတို့ဒီ lesson 3ကိုကြာရှုံးမှာဖြစ်ပါတယ်။တကယ်တော့မင်းတို့ဆီယမ်မပြောတာကိုနားလည်ပြီလို့ထင်ပါတယ်။အဟုတ်ကဲ့ပါဆီယမ်မတတနားလည်ပါပြီဗျာ။ကဲဟုတ်ပြီနားလည်ပြီဆိုရင်မင်းတို့ထဲကပထမဆုံးဒီ lesson 3ကိုဘယ်သူအရင်ဆုံးစတင်ပြီးတော့ဖြေဆုံးမလဲ။เออตะตะอินซงพี่บาเมเสี่ยมาอ๋อဟုတ်ပြီဟုတ်ပြီဒါနဲ့မင်းနာမည်อ่ะဘယ်သူလဲเออตะตะနာမည်ล่ะตะตะကိုအလွင်လို့လဲခေါ်လို့ရပါတယ်เออกุ้ยโซလေးလို့လဲခေါ်လို့ရပါတယ်เสี่ยมาอ๋อဟုတ်ပြီဟုတ်ပြီအဲ့တော့အလွင်မင်းရပဲစတင်ပြီးတော့ဒီ lesson 3ကိုဥဆောင်ပြီးတော့ဖြေဆိုလိုက်ပါโอเคပါเสี่ยมาဒါနဲ့เสี่ยมาตะตะဒီ lesson 3ကိုဖြေဆိုနိုင်နေဆိုရင်เสี่ยมาตะตะကိုအဖြေပေးမှာလာအဲ့ကောင်လေးနင်ငရေကြီးကြီးကုန်ဦးမယ်เนาะเสี่ยมาကိုဘာကြီးပြောနေရလဲဟဲ့ตะตะလကားစားတာပါเสี่ยมาရေဟဲ့ဟဲ့ဟဲ့ကဲဟုတ်ပြီကွာအဲ့တော့ lesson 3ကိုဖြေဆိုလိုက်ကြစို့။ Okay, start လိုက်ကြတော့ let's go. အိုက်ကြာ။အိုက်ကြာ။အိုက်ကြာ။မြန်မလို့။ကြာ။အိုက်ကြာ။ All right, ကြာ။ဟုတ်တယ်လို့ထား။စက္ကန့်30ပဲကျန်တော့ရတယ်။အိုက်ကြာ။အိုက်ကြာ။ Oi, ရေကွာပြုတ်ကြနေသေးတယ်။အော်လုံးကြပါဦး။ကွာ။ကြာပါလေကွာဒီကနေတခါတည်းခုံလိုက်တော့မယ်။လာစမ်း။ Oi.Yo! Yes, ดาวิงกะติชาคงมาเพียงมั้ยโอบีตาลิเว่คงได้ต่อมั้ยโย Yes, ดาวิกว่าน้องซ้องน้ออปองโอ้ยเบยอกตัวแล้วกว่าฮะม้งมาเลยงาคุณน่ะอปอซ้องแต่กูยอกแค่โลนายตัวอยู่ติเนกว่าเสี่ยมาเสี่ยมาตะตะตะเลเวล3กูนายตัวอยู่มะล่ะตะตะคุณน่ะอปอซ้องแต่กูยอกเปียวคุณน่ะโอโอเป็ดกูเปลี่ยนยอกตัวอะล่ะตะตะนายตัวอยู่มะล่ะเอ้ยเอาเสียอลวยมิ Lesson 3ออมเงินซอพี่ซุนนายเกวีดาวิกว่าOh my god. โอ้ตะตะยังเปล่าเว้ยเปียอ่ะแม้แต่ตะแกกงอยู่แหละอลวยอ่ะงาลงอ่ะไม่เห็นหน้ากูกว่าแม้ดีรอบที่ลงไหนเลยมั้ยโหลดี lesson 3ก็ดีมาชื่อไอ้เจ้าหน้าที่ตลอดๆเนี้ยๆไม่ผิดสุนัยจ๋ากูกว่าだแม้ดีแท้มามิ้นอ่ะตะอูเด้อดี level 3ก็อ้อมเยซอผิดสุนัยได้เจ้าตาเว้ยไอ้ตัวแม้ก็ตะแกกงอยู่แหละกว่าเอออำนายไปว่าไอ้เนาะเสี่ยม้าเนี่ยอลารีจองตะตะสิทธิ์ดิแลนซันตัดจั่วพี่รอดี lesson 3ก็อ้อมเยซอผิดสุนัยแก่ดาว่ะเสี่ยม้าဟွန်းဟိုက်ကောင်လေးနင်ရိုက်ခံချင်းလို့လားဟဲ့လကားစားပါဆီယမိုင်ကဲဟုတ်ပါပြီကဲမင်း lesson 3ကိုအောင်မြင်စွာဖြည့်ဆုံးနိုင်ခဲ့တဲ့အတွက်မင်းအခုမင်းရဲ့ level က level 3ရောက်သွားပြီနော်ဟုတ်ပြီအဲ့တော့ lesson 3ဖြည့်ဆုံးပြီးသွားပြီဆိုတော့အဲ့တော့နောက်ထပ်ဒီထပ်ပို့ပြီးတော့ခက်ခဲတဲ့ lesson 4ကိုဖြည့်ဆုံးဖို့အတွက်မင်း ready ဖြစ်ပြီလားအဲ okay ပါဆီယမိုင်ဒါ lesson 4ကိုဖြည့်ဆုံးဖို့အတွက် ready ဖြစ်ပါပြီဆီယမိုင်အေးဟုတ်ပြီ ready ဖြစ်ပြီဆိုရင်လားငါတို့ lesson 4ကိုတော့ပြီးတော့ဖြည့်ဆုံးလိုက်ကြစို့ကွာ a few moments laterကဲအလုံးမဲနားထောင်ကြပါအခုဆိုရင်မင်းတို့ lesson 4ကိုရောက်ရှိလို့လာပြီ lesson 4ကိုရောက်ရှိလို့လာတဲ့အမြမင်းတို့ရဲ့ level ကလည်းသင့်ပြီးသင့်ပို့ပြီးတော့မြင်လာပြီအဲ့တော့ဒီ lesson 4ကို the tower လို့ခေါ်ရကွာဒီ lesson 4မှာမင်းတို့ဘာလုပ်ရမလဲဆိုတော့မင်းတို့အပေါ်မော့ကြည့်လိုက် wow oh my god မြင်ပြီပါလားရောက်တယ်ကွာဒါတာဝါရိုင်းပဲဒီတာဝါရိုင်းထဲမှာမင်းတို့မမြင်နိုင်တဲ့လူဆိုးတွေအများကြီးပုံအောင်နေတယ်ကွာပြီးတော့ဒီတာဝါရိုင်းကြီးတဲကလူဆိုးတွေကိုမင်းတို့ရဲ့ vision super power သုံးပြီးတော့နိုင်ချပြီးတော့တက်ရမယ်ကွာအန်ဆရာဘလို့ vision super power သုံးပြီးတော့လူဆိုးတွေကိုနိုင်ချပြီးတော့တက်ရမယ်ဟာလားဒီဟုတ်တယ်ကွာမင်းတို့ရဲ့ vision super power သုံးပြီးတော့ဒီတာဝါရိုင်းကြီးတဲကပေါ်အောင်ရလူဆိုးရလိုက်ချပြီးတက်ရမယ်တကယ်လို့လူဆိုးတွေအကုန်လုံးကိုတက်နိုင်နေဆိုရင်တော့မင်းတို့ဒီ lesson 4ကိုအောင်မြင်စွာဖြည့်ဆုံးနိုင်မှာဖြစ်ပါတယ်အဲ့တော့မင်းတို့ ready ဖြစ်ပြီဆိုရင်ဒီ level 4ကိုစတင်ပြီးတော့ဖြည့်ဆုံးလို့ရပြီရောဘယ်သူအရင်ဆုံးဖြည့်မလဲအဲဆရာကျွန်တော်အရင်ဆုံးဖြည့်ပါမယ်ရောပြီဒါနဲ့မင်းနာမည်ကဘယ်သူလဲအဲကျွန်တော်နာမည်ကအလွင်ပါဗျာ
ကျွန်တော်ကဒီเจ้าမှာအတော်ဆုံးနဲ့ဆွမ်းအကြီးမားဆုံးနဲ့လည်းပဲအမြင့်ဆုံးအစူပါမန်ဖြစ်ချင်တာပါအေးဟုတ်ပါကွာမင်းဖြစ်ချင်တဲ့အတိုင်းဖြစ်ပါစေလို့ဆုတောင်းပါတယ်ကွာအော်ဟုတ်ကဲ့ပါ right ကဲအဲ့ဒီတော့ဒီတာဝါတိုင်းနင်းမှာတဲ့အဲငါမမြင်နိုင်တဲ့လူဆိုးတွေအများကြီးပုံအောင်နေတယ်တဲ့ပြောဒီလူဆိုးတွေကိုငါ့ရဲ့ vision super power တုံးပြီးတော့လိုက်ရှာမယ်ကဲဒီတော့ငါရဲ့ vision super power တုံးကြည့်ကြတာပေါ့ကွာအိုင်းယောဘာလိုက်ရှာကြည့်မယ်ကြာငါလာပြီကွာဘယ်မှာလဲဘယ်မှာလဲမင်းတို့ဘယ်မှာပုံနေကြလဲကွာငါရဲ့ vision super power တုံးရင်တော့ဒီကောင်းနေဘယ်မှာပုံနေလဲဆိုတာသိလောက်မှာပါကွာမာလေပဲမာလေမင်းတို့ဘယ်နားလေးမှာပုံနေလဲဘယ်နားလေးမှာပုံနေလဲမာလေပဲမာလေခုတည်းတောင်မှမကြွေသေးဘူးကဒီကောင်းလေးဘယ်နားလေးမှာပုံနေရလဲကွာဒါပေတာဝါရိုင်းကြီးကတော့အကြီးပဲကွာမာလေပဲအော်မတွေ့ဘူးဟိုမှာတွေ့ပြီအော်မင်းကငါမမြင်မှုများထင်နေလားကွာမင်းကဒီမှာပုံနေရဟိုအေးဟာဟာမင်းကငါမမြင်မှုများထင်နေလားကွာဟဲ့ကောင်းလေးอ๋อหลาซ้ํากว่ามาตีไล่ตัวฮ่าๆๆไว้ตะกอนน่ะตัดไปตัวอีเดี๋ยวน้องแทไล่ชาไล่ออกมั้ยหนูซูนี่อายิสอตะกอนนี่တော့มันผิดไหนวะกว่าน้องแทชี้ชี้หลอกโอ้มาตุ่ยบีโอ้มาตุ่ยอืมดีกว่าดีมาป้องเนี่ยโหกว่าอะล่ะยังนี่งาไม่มีมุ้งมะเทนน่ะยังลูกดีมาป้องเนี่ยแหละอ่ะมาตีไล่ซ้ํากว่าฮ่าๆๆไว้แกน่ะกอนน่ะตัดไปตัวอีเดี๋ยวแทไล่ชาจิไล่ป่าวมั้ยโอ้ปอดก็จะแช่จิจิมั้ยโอเคเอาดิตาอีอ่ะลาวานี่ล่ะไม่ดีเนาะหุบหลอดดิโอเคดีลาวาเร่มาแลลูซอริชิงชิหลอดเด้กว่ะเนี่ยงาดิอเวยอ่ะเนี่ยจะแช่จิอ่ะมั้ยนี่แกจิโดไม่เอาเอาหูมาตุ่ยหูมาผิวๆเล้ตุ่ยบีตุ่ยบีตุ่ยบีลาซะมึงอ่ะไอ้มาบาลงเนี่ยแหละกว่ะเฮ้ยอ่ะโอ้มาดิกอง RPG ไก่นาล่ะเฮ้ยอ่ะนาไงซะโอ้ยโยซ้องกว่ามาตีไล่ตุ๊กเอ๊ะโอเคเกตองออรซ้อมมาพี่ตวยไอ้ตออาโหมาตุยพี่โหมาน้องเดตะกองแทตุยพี่ดาซะอ๋อเมียอะไรไก่ยุบาลงเนี่ยแหละโหลไอ้มาเตซะออไรต์4กอง4กองตัดพี่ตวยออไรต์โอ้ยดาบายเลยกว่าโหเนียวดีอปอซ้องตัดมาแล้วชิงชิหลอกเตเลยกว่าโอเคไอ้ตอดีอปอซ้องตัดตะแช่จิจิอ่ะปอဒီမှာရှိရအဒီပေါ်မှာရှိရအော်မာဒီကောင်ငါ့ကိုများလေစာနဲ့ပြစ်ချင်တာလားယောင်မင်းရမြန်ငါ့ကိုလာခေစမ်းကွာဟိုယာလာစမ်းမင်းရငါရဆရာကြီးစီခေါ်သွားပေးရမယ်လာစမ်းမင်းရမြန်ဟောလေစာနဲ့ပြစ်ချင်တာလားယောင်အဲကြောက်ပါဆရာကျွန်တော်မလုပ်ပါနဲ့ယောင်ခုမှပါမလုပ်ပါနဲ့လာပြောနေရယောင်မြန်အောင်ယောင်မင်းငါရဆရာကြီးစီခေါ်သွားပေးရမယ်လာခေစမ်းရောက်သွားနေဟိုမှာယောဆရာကြီးဆရာကြီးဒီမှာကျွန်တော်ဒီကောင်ကိုမိတာကြီးဗျာ။ဟော။ဆရာကြီးဆရာကြီးဒီမှာဆရာကြီးခိုင်းနေတဲ့အတိုင်းကျွန်တော်လူဆိုးရဲ့အကုန်လုံးကိုလည်းတက်နိုင်ခဲ့တယ်လို့ဒီမှာလူဆိုးပိုကြီးကိုလည်းကျွန်တော်မိလာခဲ့ပြီဗျာ။အေးအလွေမင်းတော်တယ်ကွာ။ဒါတော့မင်းလူဆိုးရဲ့အကုန်လုံးကိုလည်းရအောင်တက်နိုင်ခဲ့ပြီ။အဲဒီလူဆိုးရဲ့တဲကလူဆိုးပိုကြီးကိုလည်းဖမ်းနိုင်ခဲ့ပြီဆိုတော့မင်း lesson 4ကိုအောင်မြင်စွာဖြည့်ဆည်းနိုင်ခဲ့ပါပြီကွာ။အာဟုတ်ဟုတ်ကဲ့ပါဆရာကြီးအဲ့တော့ကျွန်တော်ဒီကောင်ကိုဘယ်လိုလုပ်လိုက်ရမလဲအဲဘယ်လိုလုပ်ရမလဲဆိုတော့မင်းလှုပ်ချင်တယ်လို့လှုပ်လိုက်တော့ကွာဟုတ်ကဲ့ပါဆရာကြီးအေးငါမင်းကိုဘယ်လိုလှုပ်ပေးရမလဲအဲမလှုပ်ပါနဲ့ဗျာကြောက်ပါလေကျွန်တော်ဒီတိုင်းကျွန်တော်အသက်ကိုချမ်းသာခွင့်ပေးပါအေးဟုတ်ပါပြီကွာဒီနေ့ငါစိတ်နည်းနည်းကြီးနေလို့ကွာမင်းကိုဘာမှမလှုပ်တော့ရော့အမေဟုတ်ဆရာကြီး sorry sorry အော်မယောမင်းရမြဆရာကြီးအဆင်ပြေရလားအော်ဆရာကြီးကျွန်တော်အဲ့လိုလုပ်ဖို့မယူရပါဘူးငါဟိုဘက်ပြစ်တာကိုဘလို့ပြစ်ပြီးတော့ဒီဘက်ရောက်သွားလေ။ဟောမင်းကြောင့်မလို့ငါဆရာကြီးကမေ့သွားပြီကွာ။ဆရာကြီး။ယောကြောင်ကြောင်ချီ။ဆင်ပြေလားဆရာကြီးအုတ်ကြီးအဆင်ပြေလားဗျာ။ပြပါကွာ။ One eternity later. Yeah, lesson number 5. Now so no. ငါတို့ကြောင်ရဲ့အခက်အခဲဆုံး lesson number 5ကိုမင်းတို့ရေရောက်ရှိလို့လာခဲ့ပြီ။ဒီ lesson number 5မှာမင်းတို့ဘာလုပ်ရမလဲဆိုတော့မင်းတို့အောက်ကိုငုံကြည့်လိုက်တွေ့လားအဘာကြီးလဲအဲဆရာအောက်မှာဘာမှမရှိပါဘူးဘာရောက်မင်းအဲ့မှာဘန်ကြီးကိုမတွေ့ဘူးလားအော်တွေ့ပါတယ်အေးခုဘန်ထဲမှာဓမြတွေဘန်ကိုဇမြတိုက်နေတယ်ကွာမကြခင်အဲ့ဓမြတွေဘန်တွေကနေထွက်လာပြီးတော့သူတို့ထွက်ပြေးကြနေမယ်ပြီးတော့မင်းတို့တွေ
ไอ้บันตะเหมี่ยริโกย่าออพั้นเปียมะติตะเกโลบันตะเหมี่ยริมินุมะพั้นไหนเมเนะบันตะเหมี่ยริลွတ်ตวามะซวยนอมินุเลสซิน5โกจาซงมาဖြစ်တယ်ပြီးတော့ဒီเลสซิน5ကငါတို့จองရင်နောက်ဆုံးเลสซินဖြစ်တဲ့အတွက်ကြောင့်မလို့မင်းတို့တည်ထားပြီးတော့စူးစမ်းပြီးတော့ဖြည့်ဆို့ကြပါမင်းတို့ ready ဖြစ်ပြီဆိုရင်စတင်ပြီးတော့ဖြည့်ဆို့လို့ရပြီအော်ဟုတ်ကဲ့ပါဆရာကြီးဟောပါကားသစီးတွေ့ပြီအမုံမလွဲရောဗန်နဲ့တမရတွေကိုဒီကားလားခေါ်ရတယ်ကွာအဲ့ဒါဗန်တမရကြီးရဲ့ကားဖြစ်လောက်တယ်ကွာတကယ်ကြည့်တော့ဗန်တမရကြီးဗန်နဲ့ထွက်လာတယ်အိုးဟိုမှာထွက်လာပြီမောင်ခေါင်းကြီးတွေ့ရင်နေမောင်ကြီးဒီတိုင်းလုံးလုံးမဖြစ်သေးဘူးကောင်းကြီးကားနဲ့ဒီကောင်းကြီးရဲ့အချင်းတွေတစ်ချက်စောင့်ကြည့်အောင်ပဲကွာဗန်တမရကြီးကားတွေဝင်နေပြီနော်ပြင်မဲ့တာပြင်တာနော်ငါ့ရဲ့လက်ကနေပြေးလို့မလွတ်ပါဘူးကွာไอ้ทัพพี่ซอยลาวีกว่าเดี๋ยวนี้มึงเบี้ยมาแล้วกว่าโอ๊ยจ้าเดี๋ยวมึงเบี้ยมาแล้วกว่าเติมยาดิลาเกซังไอ้เบี้ยเปี่ยวซอยโอ้ยโหมาโหกายโมบ่เปี่ยวซอยลาเกซังกว่ามึงว่าเมียลาซะแมวเติมยาต่ายเดบ่ล่ะอย่างนี้แกคู่เรามึงบ่ตัดไหนได้เลยกว่าวอนี่จิบเอาแกกว่าลาซังกว่าจ๋าว่ะเลยกว่านิ้วๆเปี่ยวซอยเนี่ยโอ้มาตะกองตุ้ยลาซะโอ๊ยจ้อซังกว่ามาအမေငါ့ကိုပါလို့ချင်တာရောမင်းကငါ့ကိုပါလို့ချင်တာလေလို့အမတေးလိုက်စမ်းကွာအဲရတေးပြီလားအဲမင်းကမြန်ငါ့ကိုပါလို့ချင်တာလေအမတေးလိုက်စမ်းကွာဟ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 ာတေးလိုက်တော့မျိုးနေဘယ်တမကဘယ်ရောက်ကြိုက်တယ်ဟာရဘုံမလို့ထွက်ပြေးသွားရင်တယ်ကွာဟုတ်လို့တယ်ဟုတ်လို့တယ်အဟုံးမဟုံးမထွက်ပြေးသွားရင်မင်းကမြန်ဟဲ့ရောအော်မဒီကောင်ငါ့ကိုကန်းနဲ့ပြစ်ချင်တာလားရောလာစမ်းမင်းကငါ့ရဲ့လက်ကလွတ်လိုက်မယ်လို့ထင်နေလားကွာလာရောမင်းကဘယ်ကိုပြေးချင်တာလဲရောလာစမ်းမပြေးလို့လွတ်လို့မရမယ်။မပြေးလို့လွတ်လိမ့်မယ်များထင်နေလားကွာ။အဲရ။အိုက်ကြောက်ရဲကွာအမ။လာစမ်းကွာရ။အကြည့်နေတူး။လာစမ်း။အိုက်ရှော့စမ်းကွာရ။ငါကဘော့ခုန်ချလာမှာတေးလိုက်စမ်းကွာ။အော်ကြောက်ရဲကွာရော။အမတေးလိုက်စမ်းကွာ။ဟာဟာဟာ။အိုက်မင်းရများကွာရ။ဟိုကဘယ်ထွက်ပြီးမှလဲရ။မင်းရဘယ်ကိုထွက်ပြီးမှလဲရ။မပြေးနဲ့စမ်း။မင်းတို့မြတ်တိုက်တော့တိုက်ပြီးတော့အေးခုမှထွက်ပြေးနေဟာလာရောင်ကျော်စမ်းကွာမှတေးလိုက်ကြတော့ဒီကောင်ကြံသေးလဲဟောယောအမတေးလိုက်စမ်းကွာကျော်စမ်းကွာမှကျော်ကွာမှယောအမတေးလိုက်ကြတော့ကွာကျော်စမ်းကွာမှယောအမကျော်စမ်းကွာမှတေးလိုက်တော့ယောအမတေးလိုက်ကြတော့ကွာအာကြားရဲကွာမှကျော်စမ်းကွာမှဒါကစမ်းရောင်မင်းကိုငါ့ရဲ့ဆရာကြီးစီခေါ်သွားပေးမယ်ပြောကြတယ်ဟောင်းမယုံငါရဲ့ဆရာကြီးစီခေါ်သွားပေးမယ်ယောအုတ်ကြီးအုတ်ကြီးဒီမှာဆရာကြီးအုတ်ကြီးဒီမှာကျွန်တော်ဘန်ကိုတ냐တိုက်ခဲ့တဲ့ကောင်ဖမ်းလာနိုင်ခဲ့ပြီပြဒီမှာဒီကောင်ပဲကောင်ဘန်ကိုတ냐တိုက်ခဲ့တာပဲအော်အေးဟုတ်ပြီအဲ့လိုကြီးမင်းနောက်ဆုံးတော့ဘန်ကိုတ냐တိုက်ခဲ့တဲ့ကောင်တွေကိုလည်းဖမ်းဆီးနိုင်ခဲ့ပြီဆိုတော့မင်း lesson 5ကိုလည်းအောင်မြင်စွာဖြည့်ဆွနိုင်ခဲ့ပါပြီအဲ့လိုကြီးအော်ဟုတ်ကဲ့ပါအုတ်ကြီးဒါနဲ့ကျွန်တော်ဒီကောင်ကိုဘယ်လိုလုပ်လိုက်ရမလဲအော်ငါ့ကိုပြောမနေမင်းလှုပ်ချင်တယ်လို့ဒါလှုပ်လိုက်စမ်းပါအေးတော့ရငါမင်းကိုဘယ်လိုလုပ်ပေးရမလဲအဲဆီဆီကကြောက်ပါပြီပြကျွန်တော်မလုပ်ပါနဲ့ညမင်းခုမှကြောက်ပါပြီပြောမနေနဲ့မင်းဘန်ကိုတ냐တိုက်တော့တိုက်ပြီးတော့အာကြောက်ရတယ်ကွာရှော့စမ်းအော်လှုပ်ပြန်ပြီအုတ်ကြီးအုတ်ကြီးဟောညောင်ကြီးဘလို့ဖြစ်တာလဲကွာငါဟိုးဘက်ကိုပြစ်လိုက်တာလေဘလို့ဖြစ်ရဒီဘက်ပြီးပါကွာနှစ်ခါရှိပြီယောင်ငါရဲ့ចောင်းကြီးအစင်ပြေပါလားမသိဘာဖြစ်တာဒါចောင်းသားတယောက်အနေနဲ့ចောင်းကြီးကိုချစ်လို့လက်ဆောင်ပေးတာပဲဟုတ်တယ်မလားကဲဘာဖြစ်ဖြစ်ငါအခုငါတို့ចောင်းရဲ့အခက်ခဲဆုံး lesson 5ကိုအောင်မြင်စွာဖြည့်ဆုံးနိုင်ခဲ့ပြီကွာပြီးတော့ငါဒီចောင်းမှာစွမ်းအကြီးမားဆုံးနဲ့ level အမြင်ဆုံး superman ဖြစ်သွားပြီကွာtomorrow ကဲ superman တွေရော superwoman တွေရောအားလုံးပဲနားထောင်ပေးကြပါဒီနေ့ကငါတို့ចောင်းရဲ့ graduation အခမ်းအနားလေးပဲဖြစ်ပါတယ်အဲ့တော့ဒီအခမ်းအနားမှာဆိုရင်တော့ငါတို့ចောင်းမှာအလွင်လို့ခေါ်တဲ့ចောင်းသားလေးဟာ lesson နဲ့အကုန်လုံးကိုအောင်မြင်စွာဖြည့်ဆွန်နိုင်ခဲ့တဲ့အတွေ့အကြုံလို့ငါတို့ចောင်းရဲ့တမိုးအကြီးမားဆုံးငါရှိကစုကြီးကိုချီးမြှင့်ပေးမှာဖြစ်ပါတယ်ဘယ် ready ဖြစ်ပြီဆိုရင်ဒီစင်ပေါ်တက်လာပြီးတော့ဒီစုကြီးကိုလက်ခံပေးပါအောင်နော်အဲ့တော့အလွင်အတွက်လက်ခုပ်လေးတီးပြီးတော့အားပေးလိုက်ကြစို့အလွင်ဝေးသူလေးဝေးသူလေးကဲအလွင်ငါမင်းအတွက်တကယ်ခုံယူရဲကွာငါအဆောင်ကမင်းပြောတော့ငါမင်းကိုလုံးဝမဖြစ်နိုင်ဘူးလို့ထင်ထားတာကွာ
阿咪我阿天爹咪给老妈咪吃嘛嘞瓜。啊，是阿姨啊，今朝是阿姨我们表哥乌拉呀，今朝滴苏巴曼教我伊嘛，双阿姐妈送的那位阿面送，苏巴曼皮昂路，今朝九三八梅路，今朝我们表哥乌拉呀。咦，没表哥嘞瓜，没阿的给位没是讲阿大爷来对皮昂路，没阿楼上人给嘞瓜，哎对没过阿的给位公园。哟，没底线嘛，面对你阿的苏大爷噶咯，而教嘛，但莫阿姐妈送苏大爷别瓜。地苏大英哥，地江老姨妈，不都嘛没也不丢，但咩咩也不他妈送。地苏几哥，也是给的，不他妈送。江大的要赔瓜，一段没有得给公园的龙牙。啊，好个吧，是阿姨。今朝不阿妈嘞，蛮难表现咯。今朝不阿妈，地都没有苏大英哥，家里没路的，龙阿没听到乌边。哎，皮皮，今朝哥，今朝来公园没得路，今朝爷来玩大米玩，是阿姨啊。啊，是阿姨把皮打那边。把别打了，我连那 ，Oh my God，What the hell， 打死吧了 ，Oh shit，No，Oh my God， 下一次我搞个别把没，啊这，没让阿鲁叫我爸来录的 ，Oh my God，Oh shit， 我坐着我先中的，没让第二天阿鲁叫我吃把没有 ，Oh shit， 那阵我还要用我，没爸来录的了，我阿鲁叫了有没听见，坐上我那阵没阿咩，哎呀，让阿叫了有那边把录起来了个。你看我也是把门叫了有片西边起来了那样那样有刚刚一收嘛别也没过有啊我露三光有没有啊表脸有没有露不过把片来过你看我也是把门叫了有片西边起来了那样没有刚刚一收嘛别没有过嘛第一声哎呀不要转脸那样没有没有 Oh shit Oh my god 不要转脸喂那个声哎呦这 Oh my god我又上我还没地来噻，没呀没呀，苏巴曼降落有天气变成了哪来呀？啊，苏巴曼降落有嘛溪流的，没爸妈露露面子呀 ？Oh shit， 没呀没呀，我又上我，又上我还没地来上我还没，又上我，又还没地来动，地来动还没，又我哎降落一段没有，变没有了啥，变气变没，地来上我没了 ，Oh shit， 没了大溪水哪来呀？没了江中水。没啦，第四天嘛，江中飞人说那样，苏巴曼那对了没？偏干多没瓜，苏巴曼没有，某某偏没有偏我，那呢？哦，那我小生活土鳖们阿妈，对来说，哎呦，这个我都弄阿点变来啦，啊，小生活阿妈，用阿江中苏巴宝的东西，没啦啦，没提过啦个啦，没东西喏，没变，哦，那个两位阿妈对来生活，哎呦，哎 ，Oh my God， 把我们撇了哈。哎，小三娃嘛，对来噻，给，我把蛋来，哎呀，我爸妈皮肤啊，切，哪噻？哎，小三娃嘛，对来都，有阿妈，都拿都拍起过阿妈，对来噻，给，哎，有阿妈，对来三娃嘛，对来都阿妈，哎呀，没对丢啦，没，这个这罗在边来的，小娃家外娃，小阿妈，小阿妈，对来三娃，对来都阿妈，对来都，小阿妈。给，不拉瓜，库罗没把蛋来的来瓜，哎呀，没那大事说，讲话有点阿瑞讲了有，要那表偏西边去那拉拉呀，多话的话阿西尼都帮忙的咯，阿瑞讲嘛是苏巴曼的，就讲在了工地端来的，那表阿瑞讲了伊嘞偏西端来的瓜，给库罗没把蛋来的来瓜，又没卖他咯，苏巴曼讲了伊嘛阿西尼追，没阿也苏巴曼讲了有把嘛露露没阿是阿乌瓜。把路来是咯，我讲阿瑞也教了伊嘛，送阿芝麻中的那位面松，苏巴曼骗你六百瓜，哈哈哈哈哈哈，俺那边没电卖他，俺那边阿录音瓜，哈哈哈哈，给酷咯，第四天嘛送阿芝麻中，打死我咯，那也是给，阿牛牛牛，俺也教，是啊，俺也教我就得吃多几下没，是啊，身边也拉没丢，俺也等下进来哦，身边拉没丢，喂，是啊，不要拽了。Yeah, no, OG, what do I? Oh my god, yeah, OG, no. Ah, Pima Piale, yeah, no, so no, yeah, that's it, that little day, boy, yeah, to know, no, I'm you, you know, yeah, yeah, Tati Bombia, to know, good, that's you, and I, yeah, you gave me this, yeah.现在就能来上边去那个有的事啊耶，苦了事啊，就能，你那个苏里有到吗？
ซูมาชะไหนเกอุเสียเยจนเอียนวันเน่เด้อเปียเสียมาลงว่ากูไม่ตินดาวกว่าเสียเยโอ้ยงางูนี่ลงไม่ผิดปูกว่างางูนี่แหละบ้ามาทุมาหมอบงางูนี่แมซางากูงาปูพี่ก็คอยตินเน่บ้ารู้แลสรงาเยเสียเจ้าจีตินจาไปเด้ปัญญาฤเน่ငါဒီတာစီကိုအနိုင်ယူခဲ့တဲ့အတွက်ငါကိုယ်ကကိုယ်ယူတင်နေကွာဆရာတို့တကယ်ပဲကျေးဇူးတင်ပါတယ်ဗျာကျွန်တော်ကိုစူပါမန်ရဲ့စူပါပေါ်ပညာရည်တင် जा ပေးတဲ့အတွက်ဆရာတို့တကယ်ပဲကျေးဇူးတင်ပါတယ်ဗျာဆရာကောင်းရမွန်ရပြောမှာပျော်မွေ့ပါစေကဲစူပါမန်ညောစူပါဝူမန်ညောငါပြောတာကိုအားလုံးနားထောင်ကြပါခုမင်းတို့အမြင်တွေ့နေရတဲ့အတိုင်းပဲငါတို့ကျောင်းရဲ့ကျောင်းဟုတ်ကြီးကဒါစီတက်လို့တည်သွားချပြီကွာအဲ့တော့ဒီကျောင်းမှာမင်းတို့တည်ရတဲ့အတိုင်းပဲငါကစွမ်းအကြီးမားဆုံးနဲ့ level အမြင့်ဆုံးစူပါမန်ပဲအဲ့ဒါကြောင့်မလို့ဒီနေ့ကစပြီးတော့ဒီကျောင်းရဲ့ကျောင်းအကြီးနေရာကိုငါကစက္ကန့်သွားမယ်မင်းတို့သဘောတူလားအေးတူပါလေကွာမင်းကဒီကျောင်းမှာစွမ်းအကြီးမားဆုံးနဲ့ level အမြင့်ဆုံးစူပါမန်ဆိုတော့မင်းဒီကျောင်းရဲ့ကျောင်းအကြီးနေရာကိုစက္ကန့်တင်တယ်ကွာဟုတ်ပြီငါတို့သဘောတူတယ်အေးဟုတ်ပြီကွာအဲ့တော့ဒီနေ့ကစပြီးတော့မင်းတို့ငါရဲ့စကားကိုနားထောင်ရမယ်အဲငါချမှတ်ထားရဲ့ဒီကြောင်းစီကန်းတွေကိုလည်းလိုင်းနိုင်ရမယ်ဟုတ်ပြီလားေဟုတ်ပြီကွာအဲဘာဟုတ်ပြီကွာလဲငါကမင်းတို့ရဲ့ကြောင်းဆရာကြီးဖြစ်သွားပြီလေအဲ့တော့မင်းတို့ကောင်းနေငါ့ကိုတေးတေးတေးဆက်ဆင်ရမယ်ငါ့ကိုဆရာကြီးလို့ခေါ်စမ်းဟုတ်ဟုတ်ပါပြီဆရာကြီးအေးဒါမှပေါ့ကွာတော်တယ်တော်တယ်ကဲအဲ့ဒီတော့ဒီနေ့မင်းတို့လည်း lesson တွေလောက်ရတော့မင်းတို့လည်းပင်ပန်းနေကြပြီပေါ့အဲ့တော့ခုခဏတော့နားယူလိုက်အောင်အဲနောက်ရက်ကျမှပဲမင်းတို့ဘာကြီးလောက်ရမလဲဆိုတာငါမင်းတို့ကိုပြန်ပြော့ပြမယ်ဟုတ်ပြီလားအဟုတ်ကဲ့ပါဆရာကြီးကဲအဲ့ဒီတော့ဒီနေ့စူပါမန်ရဲ့ကျောင်းတော်ကြီးမှာအဲ lesson တွေလုပ်ပြီးတော့အဲစွမ်းအကြီးမားဆုံးနဲ့ level အမြင့်ဆုံးစူပါမန်ဖြစ်သွားရေဆိုတော့ဒီနေ့ငါရဲ့ mission လေးကအောင်မြင်စွာပြီးဆုံးသွားခဲ့ပြီပေါ့ကဲအဲ့ဒီတော့ဒီနေ့တော့ဒီလောက်နဲ့ပဲစူပါမန်ရဲ့ဇာတ်လမ်းလေးကိုအဲစတင်ပြရစေကဲဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါခင်ဗျာကျွန်တော်ဒီနေ့ video လေးမှာတော့ GTA 5ထဲမှာ DC တွေကစူပါဟီးရိုးတယောက်ဖြစ်တဲ့ Superman ရဲ့အဲကျောင်းတော်ကြီးထဲမှာရက်တရားပြင်သာတင် जा ခဲ့တာဖြစ်ပါရဲ့ခင်ဗျာအဲတော့ကျွန်တော်ကနောက်ထပ်ပဲစူပါဟီးရိုးရဲ့ကျောင်းတော်ကြီးမှာအထပ်ပြီးပြင်သာတင်စေခြင်းလဲဆိုတော့ comment section မှာမှတ်ခဲ့ပြအောင်ခင်ဗျာကျွန်တော်ရဲ့ video လေးကိုလည်းကြိုက်နေတဲ့တဲ့ဆိုရင်တော့အဲ like လေးနဲ့ပြီးတော့ subscribe လေးတယောက်တစ်ချက်နဲ့ခဲ့ပြပါအောင်ခင်ဗျာကြည့်ပေးတဲ့ကြောင့်ကျေးဇူးပါတယ်ခင်ဗျာ bye bye